Iti Bawa Yuk Purida Bawa Yuk Ajong Diu Pido The Loka Lung Pipian Nibu Lu Loka Nan Loka Trasan Loka Dia Dan Pipian Nija Ki Bawa Yuk Chao The Lau Tadi Kaune Bawa Yuku Indriya Pisilu Pia Hora Mamugu Indre Luda Hora Indriya Piside Mado Di Bawa Yuk Naku Mapau Pabilo Dungu Suro Du Jang Pide Daya Ajubiga Yauja Bungdanang Mima Bungdanang Yauja Ha Amuya Mima Ha Amuya Dari Duga Daya Ajubide Dayari Tira eri Ajubiga Mamang Jimbu Yauja Chebe Me Takadaka Mimalu Mimaya Amuya Riga Sini Bian Yo Mima Chebe Melu Janjan Dandan Yauja Amuya Abioso Anetai Pini Bian Yo Erlo Tu Ajuga Mati Jalo Indriya Piside Mado Turu Napa Mapabu Tira Ku Buddha Taya Hodo Mude Pisi Sure Taya Rita Deja Radi Mati Jalo Si Di Piside Mapalau Amadam Loga Jima Tinjani De Bawayo Nakuha Indriya Piside Mabada Tadi Tada Taya Buddha Taya Amadam Dejare Di Patam Pisiha Alongo Dejare The Pioni De Jang Yaria Pony Let them be Mohoku The Amango The Genie De Jang Yari Pony and Tayaro Aya Pioni Pide Tira Manedunga The Pawayo Nakuja The Kaya Alando Yamajita Ma The Loga Alaibo De Swellania did it The Debian Yauja Mima Mabioba The Paramishian said the Amuthamidre Yadoria along me. Puarom Yazaga, do Payalombo, Swellan Lageta. The Swellan Mugado, Tayago, a Yepa Mugado, Taga, Tozan Pian look, Tavado. Eddie a Yepa Lonlomu, they can need Swellan Machoya. They got me swelling like the Bapia Dwell. May Jadu Jade, Trasan Pit do Pit there, Pay Dapit do Pit there. Edaga Payawaya. Dilo Majawaya, Durogong, Pipase, Durogong Pion, Jusa Java. To the name of Quedaya me, Quedeca, Gugane, Gudwaya me, Taha, and Madame Go, did it, Nenegaga, Sosoga, Vincent Taya Bade. Tila Ritu Sonya Bame, Anisa, Mamere, Dave Rego, Sinza Taya Bame, Bebawa Mama, Mameru, Tamiobi, Tamio Pioni Jaya, the Suda Sinzaya Bame, Sinza Taya Bame. Dayoni, Swellande, a town Swellande, a bango, Maswellande, Suluga, Mapipu, Eddie, a Swellan Yorda, they got near the Swellan Maneo, and Sozoga. Kakwagali, Kakwagali. The Lone Bido, the Yagaliga. Now got Lightning Yapad. Any day Yamaleve, Dana Maswamu. The Tila Swande, Bawana Swande. Daja Puniga, the Batambisi Hoyaga. Loga Jamia, the Somzon Hobide at Chema. The Bawana Mabalu, Mapibahu, Puniga. A Bavana will Pony said, well, Bido, Hoya Bame, Yaku, Zana Bisigo, Pony and a Biobime, Zana Bisigo, Buddha Nyaswaga, Saninga, Nizanga, Navado, the Sana, Dambio the Ganan, Zanin, Dambio Pigundo, Damana Sadeadu, Alagam, Dambamotana, Nanto, Zana, Dambio Bisido, Pigundo. Rubana Sasiza Yudu, Alagam. Sana Bisi, Nazana Bisi, Ada Divi, Bisi, your Jesus beauty, Hodi, P. The Buddha Naswaga, Bisi and Lady Sama, Kodo Mukabade.
Dago, she's here on Yaga. Ponido, she's here on Yaga, Madame Atagata, Siadi Dega Sabido, she's here on Yaga, Madame Yusia don't. Sana Sode Sagaga, Suzu say shoot it. Sama me long hope. Me being Suzu say. Sama Jayo Magabu, Jabi and Suzu say shoot. Sama to a young Magabu, Willow Chi and Suzu say shoot. Sai Bido Tini, Hello Hamu. The Zana Pisi at Tadiga. Yo me young Jayo, Gray young name Magabu. Suzu say go, shoot that the Tadi seated. Dago Ubama Bello Viaja don't look to. Step Bembo, my dead daughter, Duga. So a minute ago. Bello he, Benny and Bello he, Duga Miami. Oga Ludego, Diloption, Dilomian, how do they go? Pure. Don't go dead daughter, Duga. Don't go Yole, Amianga, Jezali, don't go Yole, Amianga, Chijelali. How do they go? Pure. Yere Bello seen the Benrega Bello G. Gown near Vene. How do they go? 2 million on Pure. 2 shoe the shoe on Pure. That is Zana Tadiga level. Is Zanaga, with the Wisara, BD Tuka, Egagada look. Navashi, the signing on Navalo for it. The Kudo Bemale seed, Agudo Bemale seed. Payahana Chedeka, Abzagadama level shoes, I see there. Oh, neighbor no me shoe, Bido Payahana like that. They be the suicide. That's only. If they've been tongue my dead Duga, all do they go, Shujalo, you're the gate, though. The widow Wisara Sade, Saying Navaga, do not shimper shit, don't you dare go. Shoe, don't shoot the low shoe, so suicide the low side. The car, to Rojam shit, the cities are yoga. Those suicide in the Yama, the Noga, and Power Embassy. Don't shoot the low bed, the Noga, Mashu that be met. And don't lead any and don't shoot that Ayoma. Then no less I never see, look, Mapiolo, you're the gate, though. Bambio the other go shoes it that Mimi do let shoot them. Bambio the other go let shoes it that so that goes. Sana Bisilu, Corelu. She's Yadom Yaga. Sana Bisayo, the Ben, Dongu, the duty. How do Abiodi, Lado? Nabayo Nang Bahazan Shuza Jin who do that do him. Yesu da dozanga Nava Bisidiadi. Ati Bogo da Dawa Dunga Mano. Say other water, Tinsha Sibadi Daga. Idi Ido. Ordin down the venue Danyando Dafin. Uzwa Yana Bibi Malayam. Yala Wene, Dido Mudadom Yaswapeago. Wanda mi go no to Muang Bundo Maye, Simon Tomana, Panano Jo Leo Moye, Shiko, Gadova Ipea. Oh, Abi made Aga, Zang Solo Shien. Oh, Emma Ted Ruba Wasara, Zansay Dwe, Aruba Wasara, Zansay Dwe, Dokudra, Zansay Dwe, the Lau Pen, Nale Jade, Mapu Jade, Yakudi Zana Bisiga, Mobu, Agudo say Tempa Leve, he with the Wisara Dega, Bani Rapido, Agudo Leve, Suzu say shoe. Emadan Swaziland shoe. So the shoe so that Osaha, some hoku. With the God, the Ayungo Jambido Nilite. With Zaraga, the Ayungo Tata Bido, Ayung Buni. Bidiga, Eddie Ayungo, Madame the Bido needed. Tukaga, Eddie Ayung Ayadago, Kanza Bido Chanda needed. Egagada so that the Mariga, Eddie Ayungo Masai Bido needed, DG needed. The Hago shoe they look for that. That's the Lady Shadow Piajiga. Sai Suzu, a 2 million shoe Adam Zanhu for the dad. There's in there. Sai be the shoe that Tumiama will not be with that Wisarado. Ponido got a Shimba logo. Aguduma, your mele. Aguduma, Monedunga, a sepe.
ယောက်နဲ့တယောက်ကိုဒီခင်မင်တွေ့တာပြီးတော့နေပြီလို့ဆိုတော့မျက်စိနဲ့မြင်နေတော့လေသူ့ကိုပဲကြည့်စိုက်စူးစူးကြည့်ဒီသမန်ငါဆံငါလေးပြီးပြီးပြောက်ပြောက်အကြည့်မဟုတ်စိုက်စူးစူးကြည့်ဝိတ္တနဲ့သူ့ကိုကြံစည်ပြီးတော့ကြည့်နေသူတခြားသွားလို့ရှိရင်ဝိတ္တနဲ့ကြံပြီးတော့နေတယ်ဒီအာယုံပဲကြံနေတယ်စိုက်စူးစူးကြံအဲ့ဒီဝိတ္တနောက်မှာဝိสารကလိုက်ပြီးတော့ထက်ကဒီအာယုံကိုမပြောက်အောင်အာယုံပြုနေတယ်ဘုန်းကြီးတို့မတော့သိရှင်းနေတာပဲအကုသိုလ်နဲ့မှာဒီအိမ်သူအိမ်သားချင်းဟာဒီသဘောရှိနေတာပဲဘုန်းကြီးကတော့ရှိပါစီပဲပြီးတော့မှတရားနဲ့လိုက်ပါသမင်းကောင်းအင်းကောင်းစားတဲ့ဥစ္စာဟာစားပါစီပြီးတော့မှအစာကြည်စေးကလေးနဲ့ဖြေပါမစားနဲ့လို့လူမပြစ်လိုက်ပါနဲ့သူအင်မတန်စားကျင်တာစားပါစီပြီးတော့အစာကြည်စေးကလေးနဲ့ဖြေပေးပါအဲ့ဒီသဘောမျိုးပဲဘုန်းကြီးကလောကကြီးထဲမှာသမီးခင်မွန်းလို့ဖြစ်နေရင်စိုက်စူးစူးရှုပြီးတော့နေသလိုပဲတယောက်အင်မတန်ပြင်နာမှသဘောကျတယ်လောကကြီးဒါမှစိတ်ချမ်းသာတယ်အဲ့ဒါဟာမှအိမ်မှာချမ်းသာတယ်ဒါကြောင့်စိုက်စူးစူးရှုတယ်ဆိုတဲ့ဥစ္စာဟာအဆန်းမဟုတ်ပါဘူးရူပယုံအိမ်သူအိမ်သားရဲ့ရူပယုံအချင်းချင်းကြည့်လို့စိတ်ချမ်းသာတဲ့ကိုရှုလို့ပီတိဖြစ်လို့နှစ်သက်လို့အဲ့ဒီမှာစိတ်ချမ်းသာမှုခံစားတဲ့ဒုက္ခဖြစ်လို့အကယ်၍မျက်နှာလွှဲသွားလို့ရှိရင်သူ့အကြောင်းကိုကြံစည်လို့စာကသိပြောတာစိတ်သိပြောတာပဲဒီအကြောင်းတွေဟာဝိယောဂသင်္ဃာရတဆိုတဲ့ဥစ္စာကွဲတဲ့အခါမှာဒီကတွတ်နဲ့ပြောနေတာသူ့အကြောင်းကြီးပြောနေတာပဲဒီဇာနာတတ္တိတင်ဘုန်းကြီးတို့ကသိတာမဟုတ်ဘူးဟိုအလင်းကကျမ်းကကွဲတဲ့အခါမှာဒီသင်္ဃာရတဟာဘယ်လိုဖြစ်နေတယ်ဆိုတာအဘိလာဘောတတ္ထာစိန်တာသူ့အကြောင်းပြောနေတာမရှိမဆိုင်မဲ့တခါလေသူ့အကြောင်းလာပြောနေတယ်အမေဖေကငေါ့ချင်ငေါ့တယ်ပြောမနေစမ်းပါနဲ့ဒါလေးဒီအမေဖေကနားလဲမလဲပဲနဲ့ဒီသူ့အကြောင်းလာပြောနေတယ်မပြောရလို့ရှိရင်သူ့အကြောင်းကြံပြီးတော့စူးစိုက်ပြီးတော့အာယုံယူနေတယ်အဲ့ဒါကိုအရသာတစ်ခုပါတဲ့ဒါကြောင့်အကုသိုလ်မှာဒီဇန်စိတ်နဲ့ရှုနေတဲ့ဆိုပါတော့ဇံဝင်စားနေတဲ့မိရှိတယ်ဆိုတာကိုနားလည်ကြပါတော့နော်အကုန်လုံးတခါတလေပွဲကြည့်ရင်စူးစိုက်ပြီးတော့ရှုနေတယ်ပွဲကြည့်ရင်အပန်းကိုစူးစိုက်ပြီးတော့နှာထောင်နေတယ်ဒီလိုအာယုံယူပုံတွေကဒီစူးစိုက်တဲ့သဘောကြီးပဲဒီတော့အကုသိုလ်နေရာမှာအလုံးဒီလိုတတ္တိရှိတယ်လို့သိရင်တော်ပါပြီလေကုသိုလ်ပဲလိုက်ကြစို့ကုသိုလ်အရာကြတော့ဒီဘုရားကုံတော်အာယုံပြုပြီးတော့နေစိတ်စမ်းပါဘုရားကုံတော်ကိုခုနကကိုချစ်တဲ့အာယုံစိုက်တယ်လို့များစိုက်ကြလားလို့ကြည့်ကြစမ်းပါဘုန်းကြီးတို့ကဘုရားကုံတော်ကိုအာယုံစိုက်နဲတယ်လို့ကိုထင်နေတယ်ဒီဘုရားကုံတော်ကိုအာယုံပြုပြီးတော့နေရတဲ့အချိန်မှလေဝိတ္တကလည်းဒီဘုရားကုံတော်ကိုကြံစည်လို့ဝိสารကလည်းဘုရားကုံတော်ကိုထပ်ပြီးတော့အာယုံပြုလို့ပီတိကလည်းနှစ်ပဲလို့ဘုရားကုံတော်အာယုံပြုရင်ပီတိတွေဖြစ်လို့တကယ်ကိုပီတိဖြစ်နေတာတကယ်ကိုနှစ်သက်နေတာခုနကဒီအကုသိုလ်နယ်မှာစိုက်တယ်လို့ပဲဘုရားကုံတော်အာယုံယူပြီးတော့စိုက်လိုက်ပြီးဆိုမှပီတိကိုဖြစ်လို့အမှန်တန်နှစ်သက်လို့အဲ့ဒီပီတိဖြစ်တဲ့အချိန်မှာအမှန်တန်ဒုက္ခရှိတယ်ကိုအမှန်တန်ဒုက္ခရှိတယ်အဲ့ဒီဒုက္ခရှိတော့ဒီအာယုံကမခွာဘူးဧကဂတကြာပြီးတော့သမာရိယာလို့ဘုရားအာယုံပြုပုံလေပြီးတော့ဘုန်းကြီးကဒီဘာသာကြားပုဂ္ဂိုလ်တွေသူတို့ဘုရားအာယုံပြုပုံတွေ့မိကြမှာပေါ့ဘယ်လိုစိုက်တော့တခါတလေများသွားရင်လာရင်များတောင်မှသူတို့လေမမရပြီးတော့သူတို့ဘုရားကိုအာယုံပြုပြီးတော့စိုက်နေလိုက်တာအဲ့ဒါဒီဇံပဲဇံတရားပဲဖြစ်နေတာပဲစိုက်လို့ပြီးတော့သူတို့ဝတ်ကြောင်းနေများမှာငြိမ်လို့စိုက်ပြီးတော့နေလိုက်ကြတာ
ကုသိုလ်ရတယ်မရဘူးဆိုတာကတော့အာယုံမှန်မှတ်ရပါတယ်စိုက်တာကတော့စိုက်နေတာပဲအာယုံယူနေပုံကတော့အင်မတန်ကိုအားရစရာကောင်းတယ်အင်မတန်စိုက်ပြီးတော့နေတာပဲဒါတော့ဘုန်းကြီးတို့တရားနဲ့သူတို့ကိုကြည့်လိုက်တော့သဘာဝသိကြတာပဲကုသိုလ်ရတာမရတာဘုန်းကြီးပြောတာမဟုတ်ဘူးနော်ဒီအာယုံကမှန်မှကုသိုလ်တော့ရတယ်ခုနကစောစောကပြောတယ်မဟုတ်လားအကုသိုလ်နေမှာလဲစိုက်ပါတယ်လို့ပြောရတယ်မဟုတ်လားဒါကြောင့်မို့လို့စိုက်လို့သူတို့ဝတ်ကြောင်းတဲ့များမှာတဲ့ပရိသတ်တွေစုပြီးတော့များစိုက်အာယုံယူနေလိုက်တာဘယ်တော့ကောင်းလဲဘယ်တော့ကောင်းလဲဒီအသွားနဲ့အမှန်တန်တဲ့ဒီတော့ကလောကကြီးတဲ့မှာသဘာဝနော်သူများဒီလှတာကိုမြင်လို့ရှိရင်ကိုယ်အိမ်ကမလှရင်နည်းနည်းဒီမကျေနပ်ချင်ဘူးဒါထုံးစံသူများလှတာကိုမြင်ရင်ကိုယ်အိမ်ကလည်းလှနေရင်အမှန်တန်ကောင်းတယ်ဘုန်းကြီးတို့ဗမာများကဖျားဆိုရင်သွားကြည့်ရွှေရကုံခုဘုရားလူကြီးကမိမိတို့ရွှေရကုံကိုလှမ်းပြီးတော့ပြောကြည့်မဟာမြတ်မုနိဘုရားလူကြီးကမိမိတို့မဟာမြတ်မုနိကိုဒီမှတ်ပြီးတော့ကြည့်ဘုရားရှိခိုးလာတဲ့လူတွေဟာစိုက်ပြီးတော့အာယုံယူတာဘယ်နှစ်ယောက်လောက်များတွေ့လိုက်ကြတော့တွေ့ခဲ့ဘူးကြတော့ပတ်ဝန်းကျင်ကလည်းစူးစူးညံ့ညံ့နဲ့တခါတရံဘုရားပွဲဆိုရင်ပြုံးတိုင်းနဲ့ပြီးတော့ရတဲ့သူကလည်းပဲသူ့အတန်ကုန်ဟစ်ပြီးတော့တခါကြွားတာပဲဒီနားမှာလေဘေးကခတ်တိုးလေးဘုရားရှိခိုးမရလို့ခတ်တိုးလေးခိုးနေတယ်ဘုရားရှိခိုးရတဲ့အတန်ကောင်းတဲ့သူကလည်းသူ့အတန်ကိုသူဟစ်တာပဲဒီနားမှာဘယ်မှာလဲပဲစူးစိုက်တာဘုရားတော်တတိအာယုံဘယ်မှာလဲစူးစိုက်တာဘုန်းကြီးကဒီအတန်ကျယ်ကျယ်နဲ့ရှိမခိုးရဘူးလို့မဆိုလိုပါဘူးတခါအတန်ထိုးပြီးတော့ဘုရားအာယုံယူနေတဲ့ဥစ္စာဟာအင်မတန်အရသာရှိပါတယ်အဲ့ဒါလို့အတွက်ကတော့အတန်လဲထုတ်ရင်စိတ်ကလည်းစိုက်ရင်အရသာကိုရှိလို့ပီတိကိုဖြည့်လို့ဘုရားဂုဏ်တော်တွေယောပြီးတော့အတန်ကျဲခြင်းဒါကတိတ်ဆိတ်တဲ့ကိုယ်အိမ်မှာမျိုးတိတ်ဆိတ်တဲ့ဘုရားရှေ့တော်မှာမျိုးအဲ့ဒီအခါကျတော့ဒီအရသာပေါ်တယ်ဒီဇံအရသာပေါ်တယ်ဇံစိတ်ဖြစ်တယ်အဲ့ဒီအခါကျတော့အဲ့လိုပုဂ္ဂိုလ်အတွက်ဘုန်းကြီးကဘလောက်မှဘာမှအပြစ်ပြောစရာမရှိဘူးအမှန်တန်ကောင်းတယ်အတန်ကလည်းဂုဏ်တော်ကိုထုတ်ပြီးတော့ရွတ်နေတယ်အဲ့ဒီအတန်အလိုက်လဲစိတ်ကဘုံဂုံတော်ထဲမှာဆွဲပြီးတော့နေတယ်ရွတ်ရင်ကိုပီတိတွေဖြစ်ပြီးတော့လာတယ်စိတ်ရဘယ်မှမရောက်ဘူးဒီဘုံတော်အာယုံမှာပဲရွတ်ရင်စိတ်တီးနေတယ်ဆိုရင်ဒါဇံဖြစ်နေတာပဲအဲ့ဒါလို့ပုဂ္ဂိုလ်အတွက်ကတော့ဘုန်းကြီးဘာမှဝေဖန်စရာမလိုအမှန်တန်ကောင်းတယ်ယခုတော့ကဖျားပွဲတယ်ပြုံးတိုင်းအတန်လေးကကျဲလောင်းသူကစကားလေးကအမျိုးမျိုးပြောဒီမှာဟစ်ကြပေါ်ကြဘုရားကုံတော်တွေရွတ်ကြဖတ်ကြတယ်ဒါဒီဇာနာပစ္စည်းနဲ့ပြီးတော့တခါနိုင်ငံခြားလူများရဲ့စူးစိုက်ပုံနဲ့ဘယ်တော့ရှက်เสียကောင်းနော်ဘယ်တော့ရှက်เสียကောင်းတယ်ပြီးတခါကိုယ်အိမ်မှာလည်းပဲတကယ်ဘုရားရှိခိုးလိုက်ကြတာစိတ်ကတခြားမှာအတန်ရတာတော့ရွတ်နေတာပဲဣတိပိသောဘဂဝါတို့ဘာတို့ရွတ်နေတာပဲရွတ်နေတဲ့စိတ်ကတော့တခြားရောက်နေတယ်ပါဇက်ကရလို့ရွတ်နေတဲ့စိတ်ကတခြားဒါဇံစူးစိုက်မှုမပါပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့ဗုဒ္ဓဘာသာတွေဟာအစဉ်တန်းမြင့်နဲ့ဒီဖြစ်စေခြင်းလွန်းလို့တို့ဘုရားတို့ရှိကိုစိုက်ပြီးတော့ဘုရားအာယုံပြောနေတာပဲစိုက်ပြီးတော့ဘုရားအာယုံအတန်ရှိကိုလို့ရှိရင်အတန်ကောင်းတဲ့သူကတို့အတန်ကောင်းတဲ့သူကဘေးကကြားလို့ရှိရင်သာယာနာပြောပဲရှိအောင်တို့ကလေးရွတ်စမ်းကောင်းတယ်အဲ့ဒါကဒီလိုဒီစူးစူးညာဘုရားရှိကိုနီးတို့ကတော့သဘာဝသိမကြပါဘူးနည်းနည်းပါအကျိုးရှိတယ်ကတော့ထားပါတော့အကျိုးလုံးတော့မဆုတ်ယုတ်ပါဘူးဒါမှမဟုတ်ဇာနာပစ္စည်းဖြစ်လာအောင်စူးစိုက်တဲ့အနေမျိုးမနှဲကြီးစဉ်းစားရပါလိမ့်မယ်တခါဘုန်းကြီးတို့ဗုဒ္ဓဘာသာကဒီဖရာအာယုံပြုတဲ့နေရာမှာသာအစူးစိုက်နေတာမဟုတ်ဘူးမေတ္တာပို့ကြပြီပါဇက်ကအဝေရာဟွန်တုအပြာပိစာဟွန်တုစိတ်ကတခြားရောက်နေပါဇက်ကကြံပါကြပါစေချမ်းသာကြပါစေဆိုပေမဲ့စိတ်ကတခြားရောက်နေမစူးစိုက်ဘူးအများနဲ့ရောပြီးတော့တံပြန်ရင်ဒီမှာမေတ္တာပို့ရတာကတော့ထားပါတော့ပေါ့တ
တရားတဲ့သံဃာတော်တစ်ပါးတဲ့မေတ္တာပို့လို့ရှိရင်ဒီနှုတ်ကလေးလှုပ်တယ်ရှိရင်မလေးလှုပ်ဒါမှမလှုပ်ဖက်နေအရှိရမှနေကြတဲ့တတ္တဝါတွေစိတ်ကအာယုံပြုပြီးတော့ကျမ်းမာကြပါစေချမ်းသာကြပါစေစိတ်ကအာယုံပြုပြီးတော့ရွတ်ပြန်လို့ရှိရင်လည်းတိုးတိုးကလေးရွတ်ပြီးတော့စူးဆိုင်လို့ဒါမှမေတ္တာဇံဖြစ်တယ်မေတ္တာကာမဝဆရဇံနော်ဟိုဒီရူပအရူပဇံမျိုးမဟုတ်သေးဘူးမေတ္တာကာမဝဆရဇံဖြစ်တယ်ဒါလို့ပဲတောင်ဘက်ကိုအာယုံပြုလိုက်တယ်ဆိုလို့ရှိရင်တောင်ဘက်ကိုစိတ်ကဆိုင်လို့တောင်ဘက်အရာမှရှိကြတဲ့တတ္တဝါများကျမ်းမာကြပါစေချမ်းသာကြပါစေအဲ့လိုပေါ့အရာ10မျက်နှာစုဆိုင်ပြီးတော့အာယုံပြုရပါတယ်ဒီအဝေရာဝန္တုစသည်အပြင်အကျယ်ကြီးရောပြီးတော့စိတ်မပတပါနဲ့မေတ္တာပို့တာကတော့မေတ္တာကိုမဟုတ်ပါဘူးစူးစိုက်မှုဆိုတာအဝေးကြီးမေတ္တာကိုမဖြစ်ပါဘူးဒီတာမန်ကလေးဖြစ်ရင်တာမန်ကလေးဖြစ်မယ်နည်းနည်းကလေးဖြစ်မယ်ဒီစူးစိုက်တာမဟုတ်လို့မို့လေးလေးပင်ပင်မေတ္တာမျိုးမဖြစ်ပါဘူးဒါလေးကိုဒီနားလည်စေခြင်းတယ်လေဘုန်းကြီးတို့တရားတော်ကအမတန်တိကျရဲ့သားနဲ့လူတွေကဒီတိတိကျကျမလိုက်နိုင်လို့မို့ဘုန်းကြီးတို့တရားတော်ကိုအထင်သေးလို့အဲ့လိုဖြစ်နေလို့မို့ဘုန်းကြီးကနေရာတိုင်းတိတိကျကျလိုက်ကြစမ်းမှာတိတိကျကျလိုက်ကြစမ်းမှာဒီဗုဒ္ဓမြတ်စွာကိုအာယုံပြုပြီးတော့စူးစိုက်ပြီးတော့ဒီတရားရသွားတဲ့ပုဂ္ဂိုလ်တွေရှိပါတယ်တခါတော့ကမထီတပါဒီဗုဒ္ဓမြတ်စွာပရိနိဗ္ဗာန်စံပြီးပြီနော်ခုအချိန်မျိုးလိုပဲစေရီတော်ကိုတမျက်စိလှဲလို့စေရီရင်ပြင်းတော့ခုအချိန်လိုပေါ့တမျက်စိလှဲလို့ဒီစေရီရင်ပြင်းတော့ပါဝန်းကျင်မှာသဲတွေခင်းပြီးတော့ထားတော့တမျက်စိလှဲပြီးတော့ကြည့်လိုက်တော့သဲတွေကဖြူဖြူဖွေးဖွေးနဲ့စိတ်ကြည်နူးတာလေအဲ့ဒီတင်သူဘုရားအာယုံပြုပြီးသက်တော်ထင်ရှားဘုရားအစစ်ကိုအာယုံပြုပြီးစေတီတော်မှာရှိတဲ့ဓာတ်တော်ကအခြေခံပြီးတော့သက်တော်ထင်ရှားဘုရားကိုအာယုံပြုပြီးအလုံးလုံးတာကစေတီတော်ရှိမှာစေတီတော်ကိုပူဇော်နေတာနော်စိတ်ကဘယ်ရောက်နေသလဲသက်တော်ထင်ရှားဗုဒ္ဓမြတ်စွာကိုရောက်နေပြီသိပြီးတော့တမာတိကြီးကြီးနဲ့ဧကဂတကြကြနဲ့ဇံဝင်စားသလိုစူးစိုက်ပြီးတော့နေတော့မှမာနကတရားထုရသွားမှာစိုးလို့တခါတည်းမြောက်ညိုကြီးအောင်ဆောင်ပြီးတော့ဒီလာတာပဲဒီတဲ့အာယုံပြောင်းသွားပြီမြောက်ညိုကြီးကြီးလိုက်တာနဲ့အာယုံပြောင်းသွားပြီဖရာအာယုံပြောင်းသွားပြီဒီနေ့တော့ဘာမှရှေ့တိုးလို့မရတော့ဘူးနောက်ဖန်တခါလာပြန်တယ်ဒါလိုပဲဖရာအာယုံပြုဒီစူးစိုက်နေကြကစူးစိုက်ကိုနေတာစူးစိုက်နေကြတာဖရာတတ်တော်ထင်ရှားမြတ်စွာဘုရားကိုအာယုံပြုလို့တော့ကြတော့မနကလာပြန်ပြီနွားအိုကြီးအောင်ဆောင်ပြီးတော့စေတီတော်အထဲလျှောက်သွားခဏသမာဓိပြက်ပြန်ပါပြီကြည်သားဓာတ်လောက်ကလေးနဲ့သမာဓိပြက်တယ်နော်ဒီဖះလူကြီးတွေရဲ့ဘုံတိုင်းကတော့မပြောနဲ့တော့အဲ့ဒါလောက်ကလေးသမာဓိပြက်လို့မို့ရှေ့တွတ်တယ်လို့မရပါဘူးတဲ့နောက်တကတတ္တိယနေ့ကြတော့ခြေတော့ခွင်ခွင်နဲ့အယုတ်ဆိုးဆိုးလူတယောက်ကဒီထက်လျှောက်လာပြန်တယ်သမာဓိပြက်အောင်လုပ်နေတာဒီနယ်မှာဒီလောက်အယုတ်ဆိုးတဲ့သူမရှိပါဘူးငါမာနများနှောက်ရက်လေသလားလို့မထေရကစဉ်းစားတော့မှဟုတ်ပြီမာနတောက်ချင်တူတဲ့အသင်မာနလားလို့ဆိုတော့မလိမ့်ပါဘူးမှုတော့မပြောဘူးစိတ်နှောက်ရက်တာပဲဟုတ်တယ်တဲ့သူကစိတ်မဆိုးဘူးအသင်မာနဟာစိတ်တကူကြည့်တာပဲဟိုငါ့ကိုလေဘုရားမြတ်စွာရဲ့ပုံတော်ဖန်ဆင်းပြသမှာအကုန်တူအောင်တော့မဖန်ဆင်းနိုင်ဘူးအတော်တော့တူပါလေကောင်းပြီအတော်တူဖန်ဆင်းပြသမှာလို့ဆိုတော့မာနကဟန်တဲ့ပန်တဲ့သူကဖျားပုံတော်ဖန်ဆင်းပြီးတော့ပြရောကိုအိုးမာနကြည့်ပြီးတော့ကြီးညိုပြီးတော့ကြည်သားဒါကဒေါသမောဟမကင်းတဲ့မာနပြတဲ့ပုံတော်တောင်တက်လောက်တပ်ပယ်သေးတယ်ဒါကဒေါသမောဟကင်းပြီးတော့မေတ္တာကရုဏာသမြုတ္တဉာဏ်တော်ဂုဏ်တို့ဖြင့်ထုံမွှန်းနေတဲ့မြတ်စွာဘုရားဘယ်လောက်များတပ်ပယ်မလဲလို့တွေးပြီးတော့စိုက်ပြီးတော့ပီတိဖြစ်ဒုက္ခဖြစ်ဧကဂတဆိုတဲ့သမာဓိကြားပြီးတော့နေရကဖြစ်လာတဲ့ပီတိကိုအနိစ္စဒုက္ခအနတ္တလို့ရှုလိုက်တာတခါတည်းတရားဥတွေတဲပြီးတော့ယဟန္တာဖြစ်သွားတယ်ဤသားဒီဖះစိတ်ခိုးတာဖះစိတ်ခိုးတာဖះပူဇော်တာဒီတိတ်တိတ်ဆိတ်ဆိတ်စူးစူးဆိုင်ဆိုင်ဆိုလို့ရှိရင်ယခုလည်းပဲတရားရနိုင်တယ်ဒါကြောင့်ခွန်ကြီးကဖះရှိတော်မှာတန့်ရှင်းကြပါတိတ်ဆိတ်ကြပါမိမိရဲ့အိမ်မှာဖះကိုပူဇော်လို့ရှိရင်
ချုပ်ပွေးပွေးနဲ့မပူဇော်ပဲနဲ့သမ်းသမ်းရှင်းရှင်းနဲ့တက်တော်ရှင်ကြီးဖရာရှိမှမိမိရောက်နေသလိုအတိပူဇော်လိုက်ကြစမ်းပါအင်မတန်ကောင်းပါတယ်လို့တိခါတုန်းကလည်းဓမ္မသောကမင်းကြီးဗုဒ္ဓဘာသာဖြစ်ပြီးတော့ဒီဖရာကြည်ညိုတဲ့ကိစ္စကအမျိုးမျိုးသောနည်းနဲ့ကြည်ညိုတာကြည်ကျင်လိုက်တာတက်တော်ရှင်ကြီးဖရာကိုတွေ့ကျင်လိုက်တာသူတို့ကဒီနောက်မှကြည်ညိုရတာဖြစ်တော့ဖရာအစ်စ်ကိုမတွေ့လိုက်ရလို့စိတ်ထဲမခံကြည့်မခံတာဖြစ်နေဒါနဲ့ဓမ္မသောကမင်းကတော့အထက်တယူဇနာအောက်တယူဇနာနိုင်တာမှုလို့အောက်တယူဇနာအတွင်းမှာနေတဲ့ကာလနဂါမင်းကိုခေါ်လာပါတယ်အသင်ဖရာကိုမြင်မှုလိုက်တယ်လို့ပြောတယ်မြင်မှုပါတယ်သူကကာလနဂါမင်းကတကဘာလုံးအသက်ရှည်တာပါကျုပ်ကိုဗုဒ္ဓမြတ်စွာရဲ့ရုပ်ပုံတော်ဖန်ဆင်းပြသမှာလို့ဆိုတော့ဒီသာဇပလင်ပေါ်မှာဖြည့်ပြူအောင်မှာကာလနဂါမင်းကိုတင်ပြီးတော့ပူဇော်ပြီးတော့ဗုဒ္ဓမြတ်စွာရဲ့ရုပ်ပုံတော်ဖန်ဆင်းမှာလို့တောင်းပန်တော့မှာကာလနဂါမင်းကဖန်ဆင်းပြလိုက်တာသိတ်တပ်ပဲတာပဲတဲ့အဲ့ဒီမှာလေရှင်မြင်းကြီးဟာဝမ်းမြောက်ဝမ်းသာပီတိတွေဖြစ်ပြီးတော့ပူဇော်ရပါတယ်ဒီစားအစောကပြင်ခုနှစ်လုံးလုံးမျက်လုံးနဲ့ကြည်နေတာပဲလို့ပြောတယ်ဒီတော့ဘုန်းကြီးတို့ရှေးကသူတော်ကောင်းတွေဗုဒ္ဓပူဇော်နေချာအမတန်သိကြပါတယ်အမတန်မှစူးစိုက်ပါတယ်တခါဓမ္မသောကမင်းရဲ့မိဖုရားအတ္တန္တိမိတ်တာဒီကုသိုလ်လိမ္မာတဲ့သူတွေဟာဘဝသံဃာကလည်းလိမ္မာလာတယ်အကျိုးပေးတော့လည်းလိမ္မာတယ်အတ္တန္တိမိတ်တာဆိုတဲ့မိဖုရားကဒီဖုရားအတ္တန်တော်ကြားချင်လိုက်တာမကြားရဘူးယဟန်တော်များကိုလျှောက်တယ်ဖုရားအတ္တန်တော့ကောင်းတဲ့အတ္တများဘယ်မှာရှိပါလဲကရဝိတ်ငှက်မင်းများရဲ့အတန်တော့ပြင်ဖရာအတန်နဲ့မှန်းလို့မျှော်လို့ရလာအောင်ကောင်းပါတယ်လို့ပြောတော့ဒီဓမ္မသောကမင်းကြီးပဲပူဇော်တာပဲပူဇာတာပဲကရဝိတ်ငှက်ရဲ့အတန်ကိုနားထောင်မြင်ပါတယ်လို့ဆိုတော့ဒီလောကကြီးဟာပေါ့လေဘုန်းကြီးတို့ကအကောင်းဘက်မှာလည်းပဲအလေးပေးတာအရေးပါတာကိုတွေ့တယ်ဒီမိဖုရားတယောက်ကဒီလောက်ဒီအာသာပြင်းထန်နေတယ်ဆိုလို့ရှိရင်မရအောင်ကြိုးစားရတယ်ဗျကြိုးစားတော့ဆိုပါတော့ကရဝိငှက်ကိုရပြီရတော့ကရဝိငှက်ကဒီနန်းတော်ထဲရောက်လာတော့အတန်မတွန့်ဘူးမမြည်ဘူးဘာဖြစ်လို့တယောက်တည်း၆ကပ်ဖြစ်နေတာကိုဒါနဲ့မို့လို့ပတ်ဝန်းကျင်ကမှန်တွေကိုအကာခိုင်းတယ်မှန်တွေအကာခိုင်းတော့တခါတည်းဒီကရဝိငှက်ကဝမ်းလာပြီးတော့မြူးပြီးတော့တွန်းလိုက်တာဟိုမိဖုရားနားထဲမှာသိပ်ပြီးတော့ကြည်နုသွားတာပဲဒီစားဒီလောဘဒေါသမကင်းတဲ့ကရဝိခဲ့ရဲ့အတန်တောင်မှတလောက်သားရသေးတယ်မေတ္တာကရုဏာအဟုန်တွေထုံပြီးတော့တဏှာရာကလောဘဒေါသမောဟတွေကင်းနေတဲ့ဘုရားမြတ်စွာရဲ့အတန်တော်ဟာဘယ်လောက်များသားရမလဲလို့တွေးပြီးတော့ပီတိဖြစ်ပြီးတော့စူးစိုက်ပြီးတော့ဇံဖြစ်နေတာကာမောစရဇံဖြစ်နေတက်ကတဲ့အဲ့ဒီဇံအစွမ်းကြောင့်လေရှေ့တက်ပြီးတော့တရားနှလုံးသွင်းလိုက်တာသောတာပန်ဖြစ်သွားတယ်သူတင်ဖြစ်တာမဟုတ်မောင်မမိတ်တန်တွေကသောတာပန်ဖြစ်သွားတယ်ဒါတော့ဘုန်းကြီးတို့ကဒီမစူးစိုက်တဲ့အတွက်ကြောင့်အကျိုးရနေဘုံတွေစူးစိုက်တဲ့အတွက်ကြောင့်အကျိုးရများဘုံတွေကိုသိနေပြီမဟုတ်လားအဲ့လိုသိနေတာဖြစ်တော့စူးစူးစိုက်စိုက်ပဲရှုတာကိုဘုန်းကြီးကတိုက်တွန်းပါတယ်ကျောင်းတန်ဃာတွေရောဘုန်းကြီးတို့တရားဓမ္မတွေရောဖရာအာယုံကိုရတာကလေးဟစ်ပြီးတော့ရွတ်တဲ့အပြင်ရွတ်ချင်းရွတ်အောင်တော့ရွတ်တဲ့အပြင်စိုက်ပြီးတော့ရှုတဲ့နည်းကိုလည်းကြိုးစားကြပါကဲဗုဒ္ဓမြတ်စွာဗုဒ္ဓနုတ္တိအာယုံသာမဟုတ်သေးဘူးမေတ္တာပို့တော့လဲစိုက်ပြီးတော့ပို့ရပါတယ်တခါတော့ကဗုဒ္ဓမြတ်စွာကြွလာလို့ရှိရင်အလုံးမူကြီးမကြီးတွေကြွရမယ်လို့ဒီဝေသာလီပြည်မှာလို့ထင်တယ်မကြိုလို့ရှိရင်90တန်ခတ်မယ်ဆိုတော့အလုံးမူကြီးမကြီးတွေကြိုကြတယ်အဲ့ဒီထဲမှာရှင်အာနန္ဒာရဲ့လူတုံးကမိတ်ဆွေကလည်းပါလာနာမည်ဘုန်းကြီးတတိမရဘူးသင်တို့လူကြီးလူကောင်းတွေကဘုရားကြီးညိုတယ်ဆိုတာဝန်တာတယ်လို့ရှင်အာနန္ဒာပြောတော့ကိုတော့ကြီးညိုလို့မဟုတ်ဘူးကိုတော့မကြိုလို့ရှိရင်ဓာတ်90ဆိုလို့ဓာတ်ကမှဆိုတာနဲ့မို့လို့လိုက်လာတာ
သိမချမ်းမသာဖြစ်ရှင်နာနာနောက်မြတ်စွာဘုရားသွားလျှောက်မြတ်စွာဘုရားဒီလိုလူကြီးလူကောင်းနေရတယ်သာသနာတော်ကြီးညိုတယ်ဆိုရင်သူတို့မလည်းပဲအကျိုးမရုပ်ပါဘူးသာသနာတော်လည်းအကျိုးများပါတယ်ခင်ဗျာကြီးညိုများကြီးညိုလို့ရှိရင်သိကောင်းမှာပဲလို့ဘုရားမြတ်စွာကရှင်အာနန္ဒာကလျှောက်တော့ဘုရားမြတ်စွာကမခက်ပါဘူးအာနန္ဒာလို့ဆိုပြီးတော့စိုက်ပြီးတော့မေတ္တာပို့တော်မူလိုက်တာနောက်ခုနကဒီဓာတ်ဟာပုံမှန်ဘယ်လိုရောက်သွားတယ်တော့ဘုန်းကြီးမပြောတတ်ဘူးပေါ့ခုနကအမတက်ခက်လက်တော့ဖျားပဲမလို့ဖျားမယ်မလို့ဒီနွားကလေးအမေတောက်တာလိုက်ကြတယ်လို့ပဲဖျားပဲမလို့ဗုဒ္ဓပဲမလို့ဗုဒ္ဓပဲမလို့လိုက်ကြတာအဲ့တော့ကြီးညိုလာတယ်စူးစိုက်ပြီးတော့ပို့တယ်မေတ္တာတရားသဖြင့်နော်တော်ကြဒီလိုစူးစိုက်ပြီးတော့ပို့တယ်မေတ္တာမဟုတ်ပဲနဲ့ကိုယ်တစုံတစ်ခုလိုချင်လို့ပို့တဲ့မေတ္တာကတော့ဟန့်ကိုမဟန့်ပါဘူးဘုန်းကြီးပခုတ်ကူမှနေတော့ကညကြမေတ္တာပို့ဆုံးခံသွားတဲ့လမ်းကိုမေတ္တာပို့ဆုံးခံသွားတဲ့လမ်းမေတ္တာပို့တော့နှစ်ဖက်ငါကြတော့မေတ္တာပို့တဲ့လမ်းကအင်္ဂလိပ်ပါလေးလောင်းလိုက်လို့ရှိရင်ငါမေတ္တာနည်းနည်းစူးသားပဲလို့သဘောကျနှစ်ဖက်ငါညလည်းမေတ္တာပို့တယ်အဲ့ဒီမနေ့ကဟင်းလောင်းတဲ့အိမ်ကပဲကြော့ဆုံးပါလို့ဆိုတော့ငါမေတ္တာကရိုးတာမဟုတ်ဘူးဟင်းလို့ရင်လို့ပို့တဲ့မေတ္တာငါမေတ္တာဘယ်စူးလိုက်မတုံးလို့အဲ့လိုဘုန်းကြီးမှာဖြစ်ခဲ့ရဘူးတဲ့ဒါကြောင့်မို့လို့တစုံတစ်ခုလိုချင်လို့တော့မပို့ပါနဲ့တကယ်သူချမ်းသာစေခြင်းလို့ပို့တဲ့မေတ္တာကတော့ခုနကဗုဒ္ဓမြတ်စွာမေတ္တာကလေဒီနာလာဂိရိအဲ့ဒီပါလေဒီဆင်ကြီးဒနပါဠဆင်ကြီးအဲ့ဒီဆင်ကြီးကိုအရက်တိုက်ပြီးတော့လွတ်တဲ့အခါတုန်းကဒေဝဒရဲ့စကားနားထောင်တဲ့ဒီရှင်သိန်းတွေကအရက်တိုက်ပြီးတော့လွတ်တဲ့အခါတုန်းကဆင်ကြီးကတကယ်တချူးတို့ကိုပြေးလာတာရှင်အာနန္ဒာကမြတ်စွာဘုရားဆင်ကြီးလာပါတယ်နဲ့တဲ့အင်မတန်လျှောက်တိမ့်ဖို့ရှောင်ဖို့မြတ်စွာဘုရားကမတိမ့်တော့ရှင်အာနန္ဒာကရှေ့ကကာစီလို့အာနန္ဒာနေဘုရားမြတ်စွာကစိုက်ပြီးတော့ဒီဆင်ကြီးကိုမေတ္တာပို့နေတယ်တခါတည်းဗုဒ္ဓမြတ်စွာရဲ့အနားလည်းရောက်ရောဒုတုတ်ပြီးတော့ရှေ့ရောက်နေတယ်ဒါကြောင့်မေတ္တာသိကောင်းတာပဲမေတ္တာသိကောင်းတာပဲလို့ဘုန်းကြီးကလေမေတ္တာပို့ကြပါကျောင်းကိုမေတ္တာပို့ကြပါအရာထဲကိုမေတ္တာပို့ကြပါဆွမ်းတကားဆွမ်းမများကိုမေတ္တာပို့ကြပါကိုကလိုချင်လို့မဟုတ်ဘူးလေသူတို့ကလောင်းတူနေပြီလေကျောင်းတကားကျောင်းမများကိုမေတ္တာပို့ကြပါကိုကလိုချင်လို့မဟုတ်ဘူးသူတို့ကပြုစုပြီးပြီလေအဲ့ဒါကြောင့်ကြမ်းမာကြပါစေချမ်းသာကြပါစေမေတ္တာပို့ရပါတယ်ပို့ခိုင်းပါတယ်ဘုန်းကြီးကဒါကြောင့်မေတ္တာဟာစူးစူးဆိုင်ပို့လို့ရှိရင်အမတ္တမကောင်းတယ်တခါတုန်းကဘုရားမြတ်စွာကဒီကောတံပိပိကြွလာတယ်အဲ့ဒီအချိန်မှာဘုရားမြတ်စွာကိုရံဘက်လုံနေတဲ့မိဖုရားမာဂန္ဒီဆိုတာကရှိတယ်မာဂန္ဒီရံဘက်လုံတာကလည်းသူအပြိုဘဝတုန်းကသူခမည်းတော်ကဗုဒ္ဓမြတ်စွာနဲ့လက်ထပ်ဖို့ရန်ကြောက်တော့ဗုဒ္ဓမြတ်စွာကမလိုခြင်းယုံနေမကဘူးအတုပတရားတွေဟောလွှတ်လိုက်လို့မလိုခြင်းဘူးပေါ့ဘာဘယ်နဲ့ညံ့နေလဲအတုပတွေဟောရမလားဆိုပြီးတော့အဲ့ဒီတဲကသူရံမူးလာတနေ့နဲ့ငတ်ယုံနေတော့အထက်တန်းရောက်မှာအဲ့ဒီအခါကျလို့ရှင်တော့လက်စားချင်မယ်လို့သူကတွေးထားတယ်အဲ့ဒါနဲ့သူကလည်းမိဖုရားဖြစ်နေပြီဗုဒ္ဓမြတ်စွာကလည်းကြွလာပြီကြွလာတော့ငကိုကမှဗုဒ္ဓဘာသာမဟုတ်တဲ့သူတွေကဖះကိုမကြည်ညိုနေတာအဲ့ဒီသူတွေသူကပိုက်ဆံပြီးတော့ဆဲကြတယ်ဒီဂေါရမလာလို့ရှိရင်ဆဲမလို့ဆဲရင်ပိုက်ဆံဘယ်လောက်ပေးမလဲနှစ်ကာကြီးဆဲနိုင်ရင်ပိုက်ဆံပေးမယ်မိဖုရားကခိုင်းထားတော့ငကိုကမှဆဲကျင်တင်ဒိဋ္ဌိတွေကလေတခါတည်းအဆဲမျိုးစုံနဲ့ဆဲဖို့ရန်ပြင်ထားကြတာပဲဘုရားမြတ်စွာကနတ်ဖန်ငါဆုံးကံဝင်နေဆဲဖို့ရန်ဟိုကပြင်ထားတယ်ပြီးတော့ရှင်အာနန္ဒာကလည်းဒီသတင်းကြားပြီအလုံးကလည်းဗုဒ္ဓဘာသာတွေကလည်းလျှောက်ကြထားကြပါလိမ့်မယ်ဒါနဲ့ရှင်အာနန္ဒာကမြို့ပေါက်ပါမြတ်စွာဘုရားဒီလမ်းတော်ဆုံးကမဝင်ပါနဲ့ဘုရားဘာဖြစ်လို့ဒီလမ်းကဆဲဝရံလူစုထားပါတယ်ဘုန်းကြီးတို့ဗုဒ္ဓမြတ်စွာကအမတန်ကြီးညိုစရာကောင်းတာခက်ချွန်းချွန်းပဲတို့ဒီလမ်းဆုံးကမဝင်လို့ဘယ်လမ်းကိုဘယ်လမ်းလှည့်ဝင်ပါဗျာကိုဘယ်လမ်းလိုက်ဆဲတော့အာနန္ဒာဘယ်နဲ့လုပ်မလို့ကိုဘယ်တလမ်းပြောင်းသေးတာပေါ့ဗျာအဲ့ဒီတလမ်းလိုက်ဆဲတော့အာနန္ဒာဘယ်နဲ့လုပ်မလို့ဟိုမြို့ပြောင်းတာပေါ့ဗျာဟ
မျိုးလိုက်ဆဲတော့အာနန္ဒဘတ်နဲ့လုံးမလို့ဘုန်းကြီးကဖရာကိုလေဘုန်းကြီးတို့ဖရာကအမှန်တမ်းလဲကျွမ်းပါတယ်သိလားဒီတော့အာနန္ဒဒီအမှုတစ်ခုဖြစ်လို့ရှိရင်အဲ့ဒီအမှုကိုအဲ့ဒီနေရာပြအောင်လုပ်ရမယ်ပြောင်းသွားနေလို့ရှိရင်ပြင်နောက်ကဒီအမှုတောက်တောက်နဲ့ပါလာလိမ့်မယ်အဟန္နာကောဟာသင်္ကာမေသဘတ်တော်ပဋိတံတရံစစ်မြေပြင်ဝင်တဲ့ဒီရင်ကျေးပြီးသားဆင်ပြောင်ကြီးဟာပတ်ဝန်းကျင်ကကြာလာတဲ့မြားတွေကိုခါတွက်ပြီးတော့ရှစ်တက်တယ်လို့ပေါ့တဲ့ငါဖျားလည်းပဲဘေးကမကြားကောင်းမနာတာပြောတဲ့စကားတွေကိုအကုန်လုံးခါတွက်ပြီးတော့ရှစ်တက်တော်မူမယ်လို့မေတ္တာကရုဏာရှေ့ထားပြီးတော့ဆုံးခံကြတော်မူတာလေဆဲတာပါပဲဆဲပါပြည့်လို့ဆဲတဲ့သူကဆဲဆုံးလုံးတဲ့သူကလောက်သားတောင်မြိုင်သွားသည်သိလားသားတောင်မြိုင်သွားတယ်ဆဲသန်းတွေကတချို့ဆုံးလုံးသန်းကတချို့ဆိုတော့တာရုသန်းကတချို့ဆဲသန်းကတချို့သားတောင်မြိုင်သွားသည်တယ်အဲဒါကြောင့်ဘုရားမြတ်စွာကမေတ္တာကရုဏာကိုအမြဲသုံးတော်မူပါတယ်ဒါကြောင့်ဒီမေတ္တာပို့တဲ့ဥစ္စာဟာတယောက်တည်းပြင်အကျဲကြီးဟစ်ပြီးတော့ပို့မနေပါနဲ့စူးစူးဆိုင်ဆိုင်ရှူပြီးတော့ဒီကဇံဖြစ်အောင်လေမေတ္တာပို့လိုက်ကြစမ်းပါအဲ့ဒီနီးလည်းပဲဗုဒ္ဓဘာသာမဟုတ်တဲ့သူများကမေတ္တာပို့ကြလို့ဆိုလို့ရှိရင်တိတ်လို့ငြိမ်လို့သဘောကျလိုက်တာဘုညာပြောင်းပြန်ပြန်လိုက်ရှင်တာတို့ဗမာလူမျိုးတွေကသွားဖို့ပဲအဲ့ဒီလူတွေကလာတို့ပဲကိုတို့ဗုဒ္ဓဘာသာပဲငြိမ်လို့တို့ကမေတ္တာပို့နေလိုက်ကြတာတခါတုန်းကများ400လောက်စီးဝေးနေတယ်တုတ်တုတ်မှမလှုပ်ဘူးတဲ့ငြိမ်လို့တို့အာယုံနဲ့တို့ယူနေကြတယ်မေတ္တာပို့ကြစို့ဆိုလို့ရှိရင်မေတ္တာပို့ပြီးတော့ငြိမ်နေကြတယ်ဒီကဘုရားတကားကြီးတွေရဲ့ဘုရားလူကြီးတွေရဲ့ဘုရားဝိုင်းနေမှာတော့ဝုန်းတိုင်းကြကမေတ္တာပို့တဲ့သူတွေကလည်းမေတ္တာပို့ကြရွတ်တဲ့သူတွေကလည်းရွတ်ကြဆွမ်းတော်တင်တဲ့သူတွေကလည်းဆွမ်းတော်တင်ကြဆွမ်းတော်ကောက်တဲ့သူတွေကလည်းဆွမ်းတော်ကောက်ကြနေရှုံးလို့ဒီတော့ဘုန်းကြီးတို့ရဲ့အကောင်းတွေကိုဘယ်ကယူနေကြတုံးဆိုတော့ဘုန်းကြီးတို့ဘာသာဝင်မဟုတ်တဲ့ပုဂ္ဂိုလ်တွေကယူပြီးတော့အသုံးချနေကြတယ်ဘုန်းကြီးတို့ဘာသာဝင်တွေကတော့မိမိတို့ဟာမိမိတို့ဟုတ်လာပြီလို့ထင်ပြီးတော့ဘယ်နဲ့ကြောင့်ဒီလိုကြမ်းကြမ်းတမ်းတမ်းအတန်တွေနဲ့ဒီဘာသာရေးကိစ္စကိုအသုံးချနေကြတယ်လေသိစဉ်းစားစရာကောင်းပါတယ်တခါဒီမေတ္တာပို့တာသာမဟုတ်ဘူးဘုန်းကြီးတို့ဒီဘုဒ္ဓနုတ္တိမေတ္တာအတုပဘာဝနာလဲဇံလိုပဲစိုက်ပြီးတော့ရှုလိုက်လို့ရှိရင်လေတကယ်ကိုတရားပေါက်တယ်တခါတုန်းကယဟန်တော်ကလေးတစ်ပါးနဲ့ကိုရင်တစ်ပါးတပူခုတ်တောတဲ့သွားကြတပူခုတ်တောတဲ့သွားတော့ကိုရင်ကလေးကလမ်းကဖယ်ပြီးတော့တနေရာသွားလိုက်တော့အတုပအလောင်းကောင်တွေ့ထားရှူလို့ငကိုလည်းဒီတရားနဲ့နေတဲ့ကိုရင်ကိုရှူပြီးတော့နေရာကသောတာပန်ဖြစ်လိုက်တယ်အတုပကြီးကတော့ဒီသောတာပန်သက္ကရာကမဖြစ်ဘူးအတုပရှုရင်းကတမာတိရပြီးတော့အနိစ္စဒုက္ခရှုရပါသေးတယ်အဲ့ဒါလိုအနိစ္စဒုက္ခအနတ္တရှုလိုက်တော့သောတာပန်ဖြစ်ထပ်ရှုသက္ကရာကံဖြစ်ထပ်ရှုအနာကံဖြစ်နောက်တော့ဥပဇင်းကကိုရင်လို့ခေါ်လိုက်တော့မှကဲနောက်မှရှေ့ဆက်မယ်လေဆိုပြီးတော့ဥစဉ်စီသွားအရှင်ဘုရားဟောဒီလမ်းကြွပြီးတော့ဟိုနာကြည်သားမှာဘုရားလို့လျှောက်တော့ဥစဉ်ကလည်းကြွပြီးတော့ကြည်တော့အတုပတွေ့ပြန်ရောတကောကတရားနဲ့နေလာကြတာတွေခုနကလိုပဲရှုဒါကြောင့်အတုပရှုဆိုတဲ့ဥစ္စာဒီဇာနာပစ္စည်းနဲ့ဆက်သွယ်ပြီးတော့သုံးထဟန်တူတယ်ရှေ့ကလေဘုန်းတော်ကြီးများအတုပရှုကြတော်မူပါအတုပရှုလိုက်တော်မူလိုက်ကြပါအဲ့ဒါလို့တရားနဲ့ခေါ်တာပဲဒါနဲ့ခုနကကိုတော်ကလည်းရှုပြီးတော့နေလိုက်တာသူလည်းသောတာပန်သက္ကတာကံအနာကံဖြစ်သွားတယ်အတုပအလောင်းကောင်တမျိုးတဲ့နဲ့ယဟန်တော်နဲ့ကိုရင်တပါချက်ချင်းတရားတို့ရသွားတယ်ဒါကြောင့်အတုပပို့တဲ့နေရာမှာလဲဘုန်းကြီးတို့ဗမာတွေဘုန်းကြီးတွေရောလူတွေရောဟိုကဖိတ်တော့အတုပရှုအတုပပို့နဲ့ဖိတ်ကြပါရဲ့ဒီကအထိုက်လျောက်ပြင်းလို့ဆင်းလို့ဟိုပွဲတိုင်းလောက်တာမမိတာအထိုက်လျောက်ပြင်းလို့ဆင်းလို့မော်တော်ကားကြီးတွေနဲ့ခန်းခန်းနားနားနဲ့စကားသမီးရောင်းမှုဝယ်မှုတွေပြောလို့
ကိုကိစ္စဒီကိစ္စတွေပြောလို့အတုပမပါပါဘူးမပါပါဘူးမလိုက်မကောင်းလို့လိုက်လာကြတယ်ဘုန်းကြီးတို့ဘုန်းတော်ကြီးတွေကလည်းဘယ်လိုဆိုတဲ့ဥစ္စာသုတ်တန်သွားပြီးတော့ကြည်ကြပေါ့လေဘုန်းကြီးကဘာမှပြောနေဖို့မလိုပါဘူးပြီးတော့ဒီဘုန်းကြီးတို့ရဲ့အတုပရှုကလည်းအတုပဘာဝနာကတကယ်ရှုရင်တကယ်ကိုတရားရလောက်တဲ့ဥစ္စာကိုအတုပကိုတကယ်မရှုဘဲနဲ့ခုနကလိုဝိจิတန်းကြီးရှုပြီးတော့နေကြတဲ့အတွက်ဘာမှအကျိုးမရတဲ့အပြင်နိုင်ငံခြားကဘာသာခြားကလူတွေကလာပြီးအတုပကိုငြိမ်သိစိတ်လို့အဝတ်များတောင်မှအတုပအဝတ်ကိုတစ်မျိုးဝလို့ကြည်နူးเสียကောင်းဒီအတုပရှုလို့တွေးလို့ငါတို့လည်းဒီလိုသိရအောင်မဲဆိုတဲ့အတွေးမျိုးဖြစ်ကောင်းဖြစ်လိမ့်မယ်တွေးလို့ဗုဒ္ဓဘာသာဆိုတဲ့သူတွေကဆရာတရားကဒီလောက်ညွန်ပြထားပေမဲ့ဘယ်လောက်များတွေးလိုက်ကြတော့ဘယ်လောက်များတရားများရကြတော့ငိုတဲ့သူကငိုတချို့များအော်ဟစ်ပြီးတော့လူလှိမ့်ပြီးတော့ငိုဘေးကလူတွေကနည်းနည်းပါးပါးနိစ္စရာတွေကချော့တန်းတဲ့သူကချော့ဘေးကတပြင်းခဝေးဝေးလူတွေကအမှတ်တမဲ့ဒါတော့ဘုန်းကြီးတို့ရဲ့ဘာသာရေးဟာပေါ့လေသူများကအထင်သေးတာဘာသာကညံ့လို့မဟုတ်ပါဘူးဒီဘာသာကိုလက်ကင်လုပ်တဲ့ပုဂ္ဂိုလ်တွေရဲ့ညံ့မှုကြောင့်ဘာသာကြီးပါအထင်သေးခံနေရပါတယ်ဒီအတုပအပြင်မရဏနုတ္တိအတုပနဲ့ဆက်ပြီးတော့အတုပသွားတယ်ဆိုလို့ရှိရင်ဇာတိဓမ္မောသရာဓမ္မောဗျာတိဓမ္မောသဟံတတာငါလည်းသူ့လိုပဲသိရအောင်မယ်သူတို့လိုပဲအိုးရနားရအောင်မယ်တဲ့သူတို့ရဲ့ဖြစ်တဲ့အဖြစ်တွေကိုကိုယ်ခန္ဓာကိုယ်ပေါ်မှာရောက်အောင်သွင်းယူရပါတယ်အဲ့ဒီသွင်းယူလိုက်တော့ဘာတုံးလို့ဆိုတော့မနေ့တုန်းကပြောခဲ့တဲ့ချစ်ခင်မှုတဏှာရာဂတွေဟာရော့သွားပြီးတော့သေဂာနိခွဲတဲ့အခါကျတော့တော်တော်လေးလွယ်ကူခွဲနိုင်ပါတယ်ဒါကြောင့်မရဏတတိသေမှုကိုလည်းအောက်မေ့ရပါတယ်သေတာတွေကိုကြည့်ပြီးတော့ငါနှင်းရွယ်သူငါအောင်လူကြည်သူသေကြများလာပြီတရားတော်အတိုင်းမဟာကန္တံဆရာတော်တို့လက်ထက်ကစားပြီးတော့သုံးဆွဲတော်မူလာကြတယ်ငါနှင်းရွယ်သူငါနဲ့အရွယ်သူတွေလည်းသေကြပြီဒါမရဏဆိုင်ရာကြလို့ရှိရင်ဒါတွေးရတယ်ယခုသေးတဲ့သူကငါတဲ့ဘယ်လောက်ကြီးတယ်ယခုသေးတဲ့သူကငါနဲ့ရွယ်သူဖြစ်တယ်ယခုဆုံးတဲ့သူကငါအောင်ငယ်တယ်ငါနဲ့ရွယ်သူငါအောင်လူကြည်သူသေကြများလာပြီခဏမစဲအိုးစမြဲကိုလည်းသေပဲနီးခဲ့ပြီနဲ့တွေးပြီးတော့စိုက်ပြီးတော့ငါလည်းကြီးလာပြီဒီသားခုသေးတဲ့သူကငါနဲ့ဘယ်လောက်သာကွာတယ်ငါလည်းမသိနိုင်ဘူးခုကျမ်းမှာနေပေမဲ့လို့နောက်တည့်ရမပြောနိုင်ဘူးသေစရာတွေကများလိုက်တာဣဇေဝကိစ္စံအာတဗံကောဇိညာမရဏံသူဝေနတ်ဖမှာသိမယ်လို့ဘယ်သူသိနိုင်လို့နာဟိနောသင်္ကရန္တေနမဟာသေနေနမစ္ဆုနာသိမင်းနဲ့လေဒီတိုက်ခိုက်ယူလို့လည်းသိမင်းကိုမနိုင်နိုင်ဘူးလက်ဆောင်တစိုးထိုးလို့လည်းသိမင်းကရမှာမဟုတ်ဘူးချောပြီးတော့ချောလို့လည်းမရဘူးဒီတော့ကဒီသိမင်းကဘယ်နဲ့မှမတတ်နိုင်တော့စောစီစီကသိမင်းမလာခင်သိမင်းကလက်မဥအောင်မိမိကကြိုးစားပြီးတော့သိရအောင်မယ်ငါနဲ့ရွယ်သူငါအောက်လူကြီးသူသေကြများလှပြီနဲ့အဲ့ဒါလိုပေါ့လေတဲ့တွေးလို့အတုပပို့ရတယ်ဆိုလို့ရှိရင်လည်းပဲဒါတွေးလို့ငြိမ်လို့ဖြစ်နိုင်လို့ရှိရင်ချီကျင်လိုက်ပြီးတော့အကုန်လုံးပေါ့လေတချို့ကယထာနဲ့ကားနဲ့တချို့ကချီကျင်ဒါလို့တော့မကောင်းဘူးသိမဝဲလို့ရှိရင်ဘယ်ကဘယ်အထိတော့ယထာနဲ့ပေါ့ဟိုဘဲကြတော့ချီကျင်လိုက်ပြီးတော့ဒါတွေးလို့ငြိမ်လို့လမ်းသွားတာကညီကလေးသွားလို့နှစ်ယောက်တတွဲဖြစ်သုံးယောက်တတွဲဖြစ်ညီသွားလို့သိရအောင်မယ်သိခြင်းကိုဘယ်သူမှမလွန်နိုင်ဘူးလို့တွေးပြီးတော့မရဏနုတ္တိ
အာယုံကိုပြုပြီးတော့နေလို့ရှိရင်လည်းပဲသူတရားပေါက်နိုင်တာပဲသောတာပန်သက္ကတာကံဖြစ်နိုင်တာပဲဒီနောက်နာကတဲ့ပြီးတော့အနိစ္စဒုက္ခအနတ္တသာရှုပြီးဒီသောတာပန်သက္ကတာကအနာဂံဖြစ်နိုင်တာပဲဒါကြောင့်ကမ္မထမ်းတွေပေါ်လွန်းလို့ဘုန်းကြီးတို့ကဘုဒ္ဓနုတ္တိနဲ့လည်းခုနကတရားရသွားပြီနော်မေတ္တာနဲ့လည်းတရားရကြပြီနော်အတုပလည်းတရားရကြပြီနော်မရဏနုတ္တိနဲ့လည်းတရားရကြပြီအမတန်ထင်ရှားတဲ့ရှင်အာနန္ဒာရဲ့တရားဟာလေဘာမှခက်တာမဟုတ်ဘူးရှင်အာနန္ဒာရှင်အာနန္ဒာသံပင်မွေးခြင်းခြေသီးလက်သီးသွားဆိုတဲ့ကုဋ္ဌတဘာဝနာနဲ့ပဲတရားနှလုံးသွင်းနေတာတရားရမယ်အချိန်မှလည်းကုဋ္ဌတဘာဝနာနဲ့ပဲတရားရဖို့ရန်အပြင်ဘက်ဈဉ္ဉံကြောက်ပြီးတော့နေတာသံပင်မွေးခြင်းခြေသီးလက်သီးသွားဒီဟာပဲဒါကိုနှလုံးသွင်းပြီးတော့နေရကလုံးလာဝိရိယလွန်းနေလို့တရားမရတာဆိုပြီးတော့အတွင်းဝင်ပြီးတော့ညောင်ဆောင်ကလေးပေါ်မှာလှဲလိုက်တဲ့ဆိုရင်ပဲတခါတည်းယဟန္တာဖြစ်လာတာပဲဒီတော့ဒီတရားတွေကခက်တာမဟုတ်ဘူးခက်တာမဟုတ်ဘူးတရားရဖို့တရားတွေပြေလို့ဗုဒ္ဓမြတ်စွာလက်ထက်တော်မှာလေဒီယဟန်တော်တစ်ပါးဟာအဋ္ဌိကအယုကိုနှလုံးသွင်းလေရှိတယ်အဋ္ဌိကကမ္မထံဆိုတာလေအတုပကမ္မထံပေါ့အယုစုနှလုံးသွင်းနေရကတနေ့တော့ဆုံးခံကြွလာတယ်ဆုံးခံကြွလာတော့ဒကမတယောက်ကသူ့ယောက်ျားနဲ့ရံဖြစ်လို့မိဘအိမ်ပြန်မယ်လို့သူကလာတော့မှကိုတော်လေးမြင်တာနဲ့ရီလိုက်တယ်ကိုအတန်ထွက်ပြီးတော့ရီလိုက်တော့ကိုတော်လေးကကြည့်လိုက်ရင်ပဲသွားတွေကိုမြင်တယ်အထက်သွားကအထက်ပိုင်းအောက်သွားကအောက်ပိုင်းအကုန်လုံးငကိုကမှအဋ္ဌိကကမ္မထံရှုနေတာဖြစ်တော့တကောလုံးအယုစုပဲမြင်တယ်ယောက်ျားမိန်းမတော့မကွဲလိုက်ဘူးဟိုနာဖယ်ပြီးတော့တရားနှလုံးသွင်းလိုက်တာယဟန္တာဖြစ်သွားတယ်နောက်ယောက်ျားကလိုက်လာတယ်အရှင်ဘုရားဒီနာမြမိန်းမတယောက်သွားတာမမြင်ဘူးလားလို့ဆိုတော့မိန်းမလားယောက်ျားတော့မသိဘူးတခါရဲ့အယိုးစုကြီးတော့ဒီလန့်သွားလေရဲ့လို့အဲ့ဒါလိုအမိတ်ရှိတယ်အယိုးစုနဲ့လေအဋ္ဌိကကမ္မထမ်းနဲ့လေတရားပေါက်တာပဲခုဗမာများကတရားရှာနေလိုက်ကြတာလွန်နေဒီတရားရှာပေမဲ့လို့သူတို့တရားတွေ့ကျင်မှလည်းတွေ့မယ်ယခုတရားတွေကလွယ်လိုက်တာချင်းအာနာတန်တို့လိုပုဂ္ဂိုလ်ရင်မကြီးကဒီအတုပကမ္မထမ်းနဲ့ကာယကတ္တတတိဘာဝနာနဲ့ဒီသံမေမွေးခြင်းဘာဝနာနဲ့ပဲတရားတို့ရပါတယ်ဒီအယောစုကမ္မထမ်းနဲ့ပဲတရားတို့ရပါတယ်အမတန်ထင်ရှားတဲ့ဒီခေမာမိဘရကအတုပကမ္မထမ်းဟောမှာကြောက်ရသားနဲ့ဘုရားရောက်တော့ဘုရားကအတုပကမ္မထမ်းကိုဟောတာပဲအတုရံအတုစိမ်ဘူဒိံပတ္တာခေမေသမုဒ္ဒယံဥက္ကရန္တံပက္ကရန္တံဘာလနံအဘိနန္တိတံလို့ဒီလူပါလာတွေဒီမက်မောနေကြတာဥက္ကရန္တံမျက်စိနာနာအင်္ဂါရှိတိုင်းအထက်ပိုင်းဝဲယုံပွဲသိုးပုတ်အန်ထုတ်၍လိနေထသောပက္ကရန္တံကျင်ကြီးကျင်ငယ်မဖွဲမရာအပြာပြာကိုမှန်းစွာနေညယူချ၍လိနေထသောဘာလနံဘဝတန်တာရကရာဂစရိုက်ပွားငမိုက်သားတို့သည်အဘိနန္တိတံလွန်လွန်မင်းမင်းနှစ်သိအထသောသမုဒ္ဒယံ32ဝါကောထာသတို့လုံးဝကိုမိဤကိုကြီးကိုပတ္တညာဆက်ခုဖြင့်ကြည်ရှုစမ်းပါလို့ဘုရားမြတ်စွာကဟောတော်မူလိုက်တာအတုပကမ္မထံခန္ဓာကိုယ်ဆိုင်ပြီးတော့ရှုလိုက်တာတရားရသွားတယ်ဒီခေမမိပြသောတာပန်ဖြစ်သွားတယ်သူတို့တရားတွေကဝေးတာမဟုတ်ဘူးတရားကခက်တာမဟုတ်ဘူးမိမိတို့စိတ်ကတရားအားထုတ်ပါလို့ဆိုတော့သီလစင်ကြယ်အောင်လုပ်ဖို့ခက်သွားပြီသူတို့ကအဲ့တော့သီလမစင်ကြယ်တော့ရှေ့ကိုတမာရီမရနိုင်ပါဘူးသီလစင်ကြယ်တာကဘယ်လောက်စင်ကြယ်ရမတုံးလို့ဆိုတော့ဥပုသ်သီလတဲ့မကဘူးဣန္ဒြိယသံဝရသီလဣန္ဒြေကိုထိန်းပြီးတော့မျက်စိနဲ့မြင်လဲပဲလောဘမဖြစ်ဒေါသမဖြစ်ဘယ်လောက်လှတာဖြစ်မျက်စိနဲ့မြင်လို့လောဘမဖြစ်ဒါကအလေးထားလုပ်ထားရတယ်ဘယ်လောက်အယုတ်ဆိုးတဲ့အာယုံကြီးတွေ့ဒေါသမဖြစ်နားနဲ့ကြားလဲလောဘမဖြစ်ဒေါသမဖြစ်ဒါကအလေးထားလုပ်ကိုနေရပါတယ်ဘုန်းကြီးကအရှင်ဘုရားဒီတရားဘယ်နှစ်ရက်လောက်များနဲ့ပေါ့အောင်ပေးနိုင်လို့ငါဘယ်နှစ်ရက်လောက်မှပေါ့အောင်မပေးနိုင်ဘူးဣန္ဒြိယသံဝရသီလကနှစ်ပေါင်းအကြာကြီးကြိုးစားရမှာဣန္ဒြိယသံဝရသီလလုံတော့ကမ္မထံကမခက်ပါဘူးကမ္မထံကလွယ်လေးရခက်နေတာကဣန္ဒြိယသံဝရသီလခက်နေတာသင်တို့ကကောင်းကောင်းလေးစားပြီးတော့ကမ္မထံအထုတ်ခြင်းတယ်ကောင်းကောင်းလေးစားကြတဲ့ကိုကအဲ့ဒီမှာလောဘပါလာပြီ
တင်းတို့ကကောင်းကောင်းလေးဝတ်ပြီးတော့ကမ္မထအထုတ်ခြင်းတယ်ကောင်းကောင်းလေးဝတ်ကြတဲ့ကိုကလောဘပါလာပြီမကောင်းတာများတွေ့လို့ရှိရင်ဒေါသဖြစ်နေပြီအဲ့ဒီတည်းကဒေါသအိန္ဒြေပြက်လို့မို့ဒီစက္ကုံတရေသောတိန်တရေတစ်ခုခုပြက်လို့မို့အိန္ဒြေသံဝရသီလပြက်သွားပြီအဲ့ဒီတော့တင်းတို့ဟာတရားဒီနည်းနဲ့တရားအထုတ်လို့မရပါဘူးတက္ကမတရားအမတန်နာမည်ကြီးနိုင်ငံခြားကတရားကျုပ်တို့တော့နည်းနည်းကလေးမှမလိမ့်ရလို့ရှိရင်တော့မနေတတ်ဘူးကမ္မထံကအာထုတ်ရဲ့နည်းနည်းကလေးတော့လိမ့်လိုက်ရအောင်ပါလို့လိမ့်လို့သားလို့အနိစ္စဒုက္ခနဲ့ဘယ်နဲ့မှကမ္မထံမပေါက်နိုင်ပါဘူးအရှင်ဖေယဝိသခါတို့တော့လွယ်လွယ်လေးနဲ့ကမ္မထံပေါက်ပါလားဒါကပါရမီကကဘာတသိန်းဖြည့်ပြီးသားဖြစ်တယ်ဝိသခာနဲ့ဆိုင်တဲ့အချိန်မှာဘုရားရှင်ကိုယ်တော်မြတ်ကတက်တော်ထင်ရှားရှိတယ်အဲ့ဒါကတော့လူတယောက်အမွေရတယ်လို့ပေါ့တထေသတယောက်တထေအမွေရဖို့ဘာခက်တယ်သူကတထေသကိုတထေအမွေရတာပဲအဲ့ဒီသူတထေသတထေအမွေရတယ်လို့ငါတထေဖြစ်ချင်လို့ရှိရင်တော့တကြနှစ်ကြမူးဘဲကစပြီးတော့ဆုရပါလိမ့်မယ်အဲ့ဒါလို့ဆိုရင်အကြာကြီးကြပါတယ်ဒါကြောင့်ဝိသခာတို့တရားရတာတွေဘယ်နဲ့လုံးမတုံးတခါဝိသကာသောတာပန်ဖြစ်ရတဲ့နဲ့ကြီးစမ်းမအောင်သားသမီးတွေမွေးလိုက်တာ20တဲ့သူတို့ကအဲ့ဒီဟာတွေအားကြပြီးတော့မွေးမယ်ကြမ်းနေကြတာဒီတော့ဝိသကာကဝိသကာလမ်းနဲ့သွားတာမိမိတို့ကမိမိတို့သိသိမုစုပဲစုကဆုရမယ်တရားတွေအဲ့တော့အိန္ဒြိယသံဝရသီလမလုံးဘဲနဲ့ဘုန်းကြီးကတရားရလိမ့်မယ်လို့တော့ဘုံမခံနိုင်ပါဘူးဟုတ်တယ်အထုံပါယုံတော့ဖြစ်ပါလိမ့်မယ်ကဲဗုဒ္ဓမြတ်စွာရဲ့ဒီဇာနာပစ္စည်းကိုဟောရာကတရားတွေအမျိုးမျိုးပေါ်ပါတယ်လို့ဘုန်းကြီးပြောခဲ့ပြီနော်အမျိုးမျိုးပေါ်ပေမဲ့လို့လူတွေတရားမရတာကတော့အိန္ဒြိယသံဝရသီလကိုမထိညာလို့တရားမရတာဖြစ်တယ်ဒါကြောင့်ဗုဒ္ဓမြတ်စွာရဲ့သာဝကပြီးဗုဒ္ဓမြတ်စွာရဲ့သာသနာကြီးဂုဏ်ရှိစေလို့ဖြစ်ရင်တော့ဂုဏ်ရှိစေလို့တဲ့ဆန္ဒရှိရင်တော့ဘယ်တရားမဆိုငြိမ်ငြိမ်သက်သက်စူးစူးဆိုင်ဆိုင်ရှုကြပါငြိမ်ငြိမ်သက်သက်စူးစူးဆိုင်ဆိုင်ရှုပြီးတော့အိန္ဒြိယသံဝရလုံလို့ရှိရင်ဖြင့်ယခုလည်းတရားရနိုင်ပါတယ်ကြောက်နိုင်တွင်မှလည်းပဲစာအံပြီးတော့ဩကျဲနဲ့စာမေးပွဲဝင်ဖို့ရမကြိုးစားပါနဲ့ငြိမ်ငြိမ်သက်သက်နဲ့တရားနဲ့နေပြီးတော့သူတော်ကောင်းစစ်စစ်ဖြစ်အောင်ကြိုးစားကြပါအဲ့ဒါလို့ဆိုလို့ရှိရင်ဗုဒ္ဓသာသနာကိုအားပေးရလဲရောက်တယ်ဗုဒ္ဓမြတ်စွာကိုပူဇော်ရလဲရောက်တယ်ဒါလို့မဟုတ်လို့ရှိရင်မိမိတို့ကဗုဒ္ဓသာသနာထဲမှာနေပြီးမဲ့ဗုဒ္ဓသာသနာကိုလှူဒန်းနေပြီးမဲ့အတွင်းကနေပြီးတော့သာသနာတော်ကိုဖျက်ရရောက်ပါတယ်အဲ့ဒါလို့ဖျက်ရမရောက်ဖို့ရန်ဒီဇာနာပစ္စည်းအကြောင်းပြုပြီးတော့ကုသိုလ်ဇံတွေလည်းရှိတယ်အကုသိုလ်ဇံတွေလည်းရှိတယ်ယဟန္တာများနှလုံးသွင်းရတဲ့အဗျာဂတဇံတွေလည်းရှိတယ်ဆိုတာကိုသိပြီးတကားလားဗုဒ္ဓမြတ်စွာကိုနှစ်ကားကြီးယုံကြည်ပြီးတော့ကြိုးစားပြီးတော့ကိုယ်ဝယ်လိုက်ကြပါဘုရားစကားကိုဘုရားအာယုံပြုနှိကစပြီးတော့နားထောင်လိုက်ကြပါနာနပကာရဌာနာနိဘောဓိတာနိတမုနိနာအနန္တနယပါဌာနံဝန္တေအနန္တဂောစရံပဋ္ဌာနဆိုတဲ့စကားကပကအမျိုးမျိုးအပြားပြားအများအပြားဌာနကအကြောင်းပစ္စည်းဒါကြောင့်ပါအမျိုးမျိုးအစာစာများသောဌာနအကြောင်းပစ္စည်းတွေကိုဟောတော်မူရာဖြစ်တဲ့ကျမ်းမို့လို့ဒီကျမ်းကိုပဋ္ဌာန်းကျမ်းလို့ခေါ်တယ်ဒီနည်းတွေကအများကြီးရှိလို့မို့အနန္တနယပဋ္ဌာန်းလို့ခေါ်တယ်အဲ့ဒီပဋ္ဌာန်းကျမ်းကိုဒီပြင်ယဟန္တာကိုယ်တော်မြတ်မကျက်စားနိုင်ဘူးဗုဒ္ဓမြတ်စွာစားပြီးတော့အနန္တဉာဏ်တော်နဲ့ကျက်စားမှရတဲ့တရားတော်ဖြစ်တယ်လို့ဘုန်းကြီးကဒီဂါထာကိုရေးထားပါတယ်နာနပကာရဌာနာနိဘောဓိတာနိထမုနိနာအနန္တနယပါဌာနံဝန္တေအနန္တဂောစရံဣဋ္ဌာဤအနန္တနယသမန္တပဋ္ဌံကျမ်းမြတ်ယရနာဒေသနာတော်ကြီး၌မုနိနာမုနိတို့တင်ဘုရားရှင်သည်နာနပကာရဌာနာနိဟေတုအာရမဏစသည်အများပြအကြောင်းတရားတို့ကိုဘောဓိတာနိသဗ္ဗညုတာဉာဏ်တော်သာဖြင့်ဥစွာကြနာတည်ပြီးမှလျင်မြတ်လာဝေနေသိစေတော်မူခဲ့လေပြီအနန္တကောစရံအဆုံးမရှိကုန်အောင်သိသည်ဉာဏ်တော်ဤသာကျက်စားရာဖြစ်တော်မူသောတံအနန္တနယပဋ္ဌာနံမြားမြုံပေါ်ရဲ့နီးဆုံးကြွယ်သာကြီးကျယ်မြင့်မောထိုပဋ္ဌာန်းဒေသနာတော်ကြီးကိုဝန်လေတသက်တခါကြုံခဲ့စွာဖြင့်ကျုံလာသည့်ခိုက်ဥဖြင့်တိုက်၍
နှစ်ချိုင်လာစွာရှိခိုးကတော့ပါဤဖရာ